TikTok မှာ view 9000ကျော်ပေါက်ထားတဲ့ဗီဒီယိုကပတ်စံဘယ်လောက်ရလဲပြီးတော့ကျွန်တော်တစ်လားဝင်ငွေဘယ်လောက်ရှိလဲဟယ်လိုအားလုံးပဲမင်္ဂလာပါနော်ကျွန်တော်တို့ဂျိုတူပါဗျာဒီနေ့မှာ TikTok မှာဗီဒီယိုတစ်ပုတ်ပေါက်ရင်ပတ်စံဘယ်လောက်ရလဲဆိုတာနဲ့ကျွန်တော်တစ်လားဘယ်လောက်ဝင်လဲဆိုလာပြီး sharing လုပ်ပေးခြင်းဖြစ်ပါတယ်ဗျာတကယ်တော့ရပါတယ်ဗျာဒါပေမဲ့ YouTube တို့ Facebook တို့လောက်မရပါဘူးဗျာဒီ9000ကျော်ပေါက်ထားတဲ့ဗီဒီယိုကပတ်စံဘယ်လောက်ရလဲဆိုတော့တပြားမှမရပါဘူးဗျာစီမီစီကနေမကိုက်ညီလို့ဟောဒီ2000ကျော်ပေါက်ထားတဲ့ဗီဒီယိုမှာဘယ်လောက်ရလဲဆိုလို့ရှိရင်ကျွန်တော်$12ရပါတယ်ဗျာတကယ်တော့အတော်ကြီးကိုနည်းတယ်ဗျာเนาะကျွန်တော်ဒီလောက်အများကြီးဗီဒီယိုတွေပေါက်ထားတာတော့မှ YouTube တစ်ပုတ်စာလာတော့မရသေးပါဘူးဗျာကျွန်တော်40ကျော်ပဲရတယ် YouTube နဲ့ TikTok နဲ့ရှင်တော့ TikTok မှာဗီဒီယိုပေါက်ဖို့ကပိုမြန်ပါတယ်ဗျကိုကလည်းအလုံးရှုံးမခံနိုင်ဘူးအပုံငွေရရင်တော်ပြီဆိုလို့ရှင်တော့ TikTok နဲ့အဆင်ပြေပါတယ်ဗျာเนาะ TikTok ကပတ်စံမရဘူးလားဆိုတော့ရပါတယ်ဒါပေမဲ့ YouTube တို့ Facebook တို့လောက်တော့မရပါဘူးเนาะအဲ့တော့ဗီဒီယိုလုံးမဲ့အတူတူကျွန်တော်ကတော့ recommend ပေးချင်တာတော့ YouTube တို့ Facebook တို့မှာပါလာတင်ပါလို့ပြောချင်ပါတယ်ဗျာเนาะကျွန်တော်မေးရင်တော့ YouTube နဲ့ TikTok နဲ့ဘယ်ဟာကြိုက်လဲမေးကျွန်တော် YouTube ပိုကြိုက်ပါတယ်ဗျ TikTok မှာကျွန်တော် view တွေဒီလောက် follow ပုံတိုက်တက်နေတာမပြောဘူးကျွန်တော် YouTube မှာ view လေးရကြောတက်တဲ့နေရာကျွန်တော်တော်ပြောတဲ့နေပဲဗီဒီယိုရိုက်တာဝါသနာပါတယ်ဆိုလို့ရှိရင်ဘယ်မှာတင်နေပတ်စံရပါတယ်ဗျအဲ့တော့အခုကြည့်နေတဲ့သူရောပတ်စံဘာလို့ဝင်နေပြီလဲဆိုတော့ကိုမမရေးခဲ့ကြပါဦးဗျအပန်းမကြည့်ရင်လည်းကျွန်တော်ရဲ့ channel လေးကို subscribe နဲ့ like လေးတစ်ခုခုလုပ်ပေးခဲ့ကြပါဦးနော်အားလုံးပဲဘိုင်ဘိုင်ပါကျွန်တော်တို့ကျေးဇူးပါဗျနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်နော်ဘိုင်ဘိုင်